ใช่แต่หมอสเปียอเปียวเลยไอ้เฉยเนี่ยกว่าไหนมาเมซวยเนี่ยฉိတ်နိုင်มั้ยกากกว่านี้เลยกว่าตุ่ยได้อ่ะเลยအဲ့ဒါကိုရီကြတော့เนาะအမြင်နဲ့ပွဲတွေလည်းမကြခဏအတူတူသွားဖြစ်တယ်ဆိုတော့တနာပါရဲ့ယွန်းနုခမညာလေးနောက်ဒုက္ခခံရတာနားမထောင်ချင်းလဲထောင်ထောင်ချင်းလဲထောင်အထူးကြလည်းညောယွန်းနုအနည်းပညာရှင်တွေကလေဟိုဘလို့ပဲပြောပြောအာပရိသတ်ကသူကချစ်ပြီးသားအတန်ကောင်းတာမကောင်းတာသူညာတော့မဟုတ်လားကိုရီဟိုဟိုတွေ့ချင်းတို့မြင်ချင်းတို့ဒါချစ်ခင်စိတ်နဲ့ချစ်တဲ့စိတ်နဲ့လာကြည့်ကြရလေဟုတ်တယ်မလားအကိုကြီးလည်းအဆိုးတော့မဟုတ်လေအဆိုးတက်ကြည့်ရတာမဟုတ်ဘူးခါလေကြလည်းဘလောက်ပဲဆိုတဲ့ဆိုရအဆိုးတော့တော့မမြင်ဘူးပေါ့ကွယ်ဒါမဲ့ကိုချစ်တဲ့စိတ်နဲ့လာကြည့်ကြရတဲ့အဲ့အတွက်အဲ့လိုပြိတ္တရှိနေတွေကကိုကြီးလည်းအာအနုပညာအလုပ်တွေလုပ်နေရနေတာပေါ့နော်တိကထားပါပဲနည်းပြန်သွားလာဟိုတော်တော်မဟုတ်တော့အရင်ထက်ဆန်တော့ပိန်သွားတယ်အခုကဟိုဟိုရက်ကတော်တော်ပိန်သွားသေးတယ်နည်းပြန်ဝိတ်တလားတိကလှကျင်တာတော့မဟုတ်ဘူးလှကျင်တာမဟုတ်ဘူးဖြစ်နေတာတိကချမ်းမှကျင်တာကိုပေါ့နော်ကိုကရွေထားကိုကိုတယောက်တည်းနေဖို့တော့စဉ်းစားတာတယောက်တည်းနေဖို့လည်းကိုကကျမ်းမာမှဖြစ်မယ်လေအဲကျမ်းမာရေးအတွက်ဒီကတော့ဒီဝိတ်ချာဟိုလှချင်လို့ဝိတ်ချာရမှာမပါအောင်တဲ့ကျင်အောင်ကျေးဇူးရမ်းကျင်ပါတယ်ခုလို့ဟိုအခုလို့အားပေးနေရတေယုတ်ဆောင်နေဖမာရောလည်းအားပေးတယ်ကုသရှင်နေဆိုတော့လည်းအားပေးပြိသက်ကြီးရှိနေလို့လည်းခုလို့ဒီနေရာလေးမှာဒီလိုလေးရတီခွင်ရတာပါဒါကြောင့်မလို့အားပေးပါအာပွဲတွေလည်းအများကြီးနေဟိုနေပေါင်းစုံလည်းတွေ့ချင်ပါတယ်အဲကြောင့်နေပေါင်းစုံပြိသက်တွေလည်းကန်ဆယ်ပြီးပါမှာချင်ပါတယ်မှာပြောချင်တာဒါသူပြောတဲ့အတိုင်းမှာကိုကလေးဆိုတော့စကားနေတယ်မမရွှင်ရွှင်ပြောတဲ့အတိုင်းမှာဟောဒီခါလေးချလို့ရှင်တကယ်ပါဟိုကိုရတချင်းဆိုတာလည်းအတွေ့အကြုံတစ်ခုပဲဟိုပြီးတော့လွယ်လည်းမဟုတ်ဘူးအရှင်းဆိုရလဲသူကလည်းသူခက်ခဲတော့ရှိရဲဒါမဲ့အဲ့လိုသွားခက်ခဲရပါလဲဆိုတော့အဲ့လိုမျိုးဖြာပုံလို့ပြောတယ်ငားတယ်ပြီးအဖြာပုံနဲ့မှနောက်ထပ်2နာရီ3နာရီသွားအော်အဲ့ခါကျတော့အမလီငားလို့တော့အမလီအဲ့ကန်ထွားစိတ်တူတာပေါ့အဲ့ချိန်မှာမလီဒါမဲ့ဟိုရောက်တော့လဲပြိတ္တတွေတွေ့ရတော့လဲအဲ့သဘောသားတွေစိတ်တူတာလဲဘယ်ရသွားမလဲမသိအော်ဟိုညတော့ဆိုဘရမဘလောက်ပဲဟိုရက်အောင်သွားတယ်။ဘာလို့ကိုကအလုပ်တစ်ခုကိုလုပ်ပြီးသွားပြီးစီရင်ယူထားရတယ်ဒါကိုသူများပတ်စံယူထားတယ်သူများရဲ့ dramatic ကတော့အလုပ်ပေါ့နော်သူများပတ်စံယူထားတဲ့သူများအလုပ်ကိုကအချိန်ပြည့်သူငားတဲ့အချိန်တိုင်းလုပ်ပေးရ။နောက်တစ်ခုကကိုကိုကြည့်ချင်လို့စောင့်မျှော်နေပြိတ္တရှိရဲ့သူတို့လည်းသူတို့မအားတဲ့အချိန်တည်းကနေကိုကိုကြည့်ချင်လို့သူတို့ရဲ့ငွေကိုသုံးပြီးတော့ပတ်စံအကုန်ခံပြီးလာကြည့်ရလေအဲ့ဒါကိုကဖြတ်လို့မရဘူးအော်မရဘူးတခါကျရင်စိတ်တော့မဟုတ်လေခါကျလည်းဟိုဒါလည်းနားလည်မှုလေးလွယ်ရပါတော့ဒီဘက်ကကန်ထိုက်ကလည်းတချို့ကျလည်းဝေးတော့မလာချင်းမှဆိုလမ်းနေပါကျွန်တော်တို့မပြောမလာမှဆိုလို့ပါချို့ကျလည်းအဲ့လိုမျိုးကိုကကျလည်းမလာမှုရအောင်တော့လာမယ်နန်းလေးမှန်အောင်ပြောပြီးအချိန်ကိုမှန်းပြီးထွက်လို့ရအဲသူကအဲ့လာမယ်ဟိုရောက်တော့လေပြိတ္တတွေတွေ့တော့လေပြိတ္တတွေမျက်နာပြိတ္တတွေကြီးရမောလာတွေ့ရတယ်ဒါရီပြီးတော့ပြန်အဲ့လိုနဲ့အခုနောက်ပြောနေရအချင်းဆိုကလည်းအမှတ်တရအများကြီးရအတွေ့အကြုံတွေအများကြီးရအဲ့လိုတချင်းဆိုမှပဲကိုလည်းလမ်းမိမှာကားထိုးရပြီးကားပေါ်မှာအိပ်ရတာတို့ပေါ့နော်အကုန်းတန်းရေတန်းလေးတန်းနဲ့ရန်ကုန်ရအောင်ပြန်အဲ့လိုမျိုးခက်ခဲလေးတွေအဲ့လိုအခုပြန်ပြောလဲပျော်စရာလေးပေါ့အဲ့ချိန်မှာတော့လည်းစိတ်တွေတို့များသူ့တလောက်လေးကြီးရဖင်လေးထည့်ပြောတယ်ဟုတ်ပါရဲ့ရုံပြောသလိုပါပဲဟိုတခါလေးကြလဲဘယ်မျိုးပေါ့သူတို့ဘက်ကတော့လည်းသူတို့ကအနည်းဆက်ဆုံးမျိုးကိုပြောလိုက်တာပေါ့နော်တခါလေးကြလဲအဲ့မျိုးကနေနောက်တစ်ပြန်တော့သွားတာမျိုးတွေလဲသူကလာစေချင်တာကွာလမ်းအကုန်ပြောပြလိုက်လို့ရှင်ဟာဝေးတယ်မလာမှာဆိုအားနာပါပေါ့သူတို့ကလည်းအဲ့လိုမျိုးပေါ့နော်အမေလည်းတကယ်တကယ်ကြာတနာဖို့လည်းကောင်းတယ်ကိုတွေတကယ်ချစ်တဲ့ပြဿနာနောက်ပိုင်းကငယ်တုန်းကတော့တွေးရပါတော့ဟဲလမ်းကိုလိန်ခေါ်နောက်ကညာဝင်သွားတော့နောက်ကျကွာအခုကြီးလာစင်းနာအော်ငါတို့ထမင်းကျွေးနေရပဲသူတို့တွေကပို့ပြီးရောက်မှာသူတို့ဘက်မှာကိုတွေမြင်ရဖို့ဆိုခင်းနေသွားမယ်ရအောင်သွားမယ်အဲ့လိုစိတ်ဖြစ်သွားပိန်ရပြစ်ခုသွားတယ်အဲ့လိုဆိုပြောပါရင်ပြောပါရင်ဆိုရင်ကိုရီအနုပညာရှင်တွေကခါရင်ဟိုခါရင်ကားဆိုတော့ဟိုကားရိတ်မှာကြတော့ကိုရီတို့ကဟိုတဆင့်ပဲမြင်ရတာလေနော်ကိုရီနဲ့ live တိုင်းအထီးတွေ့ရတာမဟုတ်ပွဲဆိုတော့ဘလို့ပဲနီးသည်ဖြစ်စေဘလို့ပဲဝေးသည်ဖြစ်စေကိုရဲ့ပရိသတ်တွေရဲ့အပြုံးနေလက်ခုပ်တန်နေမြင်လိုက်ရတဲ့အချိန်မှာလမ်းမှာမောလာတဲ့ဥစ္စာတွေကကြက်ပြောက်ငှက်ပြောက်ကိုကြောက်သွားပါတယ်လို့အဲဒါကြောင့်တနိုင်ငံလုံးမှာရှိသမျှပရိသတ်တွေနဲ့လည်းအမြဲတမ်းတွေ့ချင်ပါတယ်အဲဒါကြောင့်ဘလို့ပဲဖြစ်နီးနီးဝေးဝေးဘလောက်ပဲဝေးကြပွဲဆိုမဲ့နေရာမစုံသေးဘူးဟုတ်တယ်မရောက်ဘူးတဲ့နေရာလေးလည်းရှိရှင်ရအချို့ရေပေါ့နော်ဒီကြလဲပေါ့နော်ချို့ရလဲခုနေရဆိုရင်တပွဲဆိုရင်ဖမွားလေးတပြောကရတော့ဘုရားဒီဘက်ကအရန်ပင်ပန်းနေပေါ့နော်အခုနောက်လာဆိုရင်ကပါလဲဒီလိုမျိုးပါလဲရွှေတောင်ညာရင်းနေဆိုကျွန်မပြန်လာပြီးမန်းလေးဆိုမန်းလေးကနေမှနောက်ထပ်6နာရီกว่าတနေ့တာပြန်စီရမှာဆိုတော့ကားစီကွာမမီတော့လေကားစီကွာမီတော့မီတယ်အဲ့မန်းလေးရောက်မန်းလေးကနေမှနောက်ထပ်6နာရီကွာတော့ညာထုံးတန်တိုင်း7နာရီလောက်မှဆိုတော့ရောက်တာနဲ့ဆိုရမှာလေဆိုတော့အဓိကကွာလူပင်မမမကြအတန်မမအတန်အခုကအမြဲတမ်းဝင်နေကြဖြစ်လို့ဖြစ်နေကိုတနေ့ရလဲဝင်သွားတလားလောက်ကြတော့တနေ့ကမှပြန်ထွက်လာဆိုတော့အတန်ဒီလားတွေဆိုအတန်ဝင်နေကြလားဆိုတော့ကွာ2လားလောက်2နှစ်မှဇက်တိုက်ခံလာတော့ကြောက်သွား
အဲ့တော့အဲ့လိုဖြစ်မှာဆိုလို့လေဖုံးဖုံးမရဆိုအဲ့ဖုံးဖုံးကလေတမီးရဲ့လာပါတကမာယူအရန်ဟောဖြစ်ချင်လို့ပါဆိုတော့ဒီမှာ200ငါကွာအဲ့နောက်ဆုံးတွေ့တဲ့အော်ငါတော်တော်ဒါချစ်ချစ်ချစ်တယ်ဆိုကဲ900အောင်သွားမယ်ဆိုအဲ့ဆိုအဲ့နေဆိုအရန်ပင်မန်းမှာစီစီပြနဲ့လေးနဲ့လေးနဲ့ကားနဲ့သွားပြီးအချက်ချင်းအဲ့လိုမျိုးဆိုတာအမေဟိုရအောင်လဲအဲ့ပျော်သွားတာပဲဟေးလမ်းမမနေရပျော်တာဒီကတော့ချစ်လမ်းပျော်ရိရွှေရှင်တော့ကတော့အားလုံးသိတဲ့အတိုင်းနည်းနည်းလေးပေါ်ဟိုပါလေးဖြစ်နေတဲ့အချိန်ဆိုတော့လေဘာဖြစ်ပြောရွှေရှင်မောင်ဖြစ်ဂီတမောင်ဖြစ်အဓိကတော့ကိုချားရဲ့သူရဲ့မျက်နှာလေးပဲတွေ့နေရမှုအဓိကဆိုတဲ့စိတ်ကလေးနဲ့ပဲအခုကတော့သချင်းဘက်ကလေးနည်းနည်းအားစိုက်တော်လေးဖြစ်နေလို့ပွဲတွေမှာလည်းအားပေးပါလို့ဒါပေမဲ့မတင်သေးတဲ့ကားလေးမထွက်သေးတဲ့ကားလေးလည်းရှိပါတယ်နောက်ဇလန်တွဲလေးလည်းရှိရဲအဲ့ဒါလေးတွေလည်းအားပေးပါပွင့်တကူတော့ခွေလေးထွက်ထားတဲ့ baby ပွင့်ဆိုတဲ့ခွေလေးလည်းအားပေးပါနော်လို့အနုပညာလိုရှာမှုရရိုက်ထားရခိုင်းရအများရှိရုံမတင်ရတဲ့အခါကျပြိတ္တနဲ့ထိတွေ့မှုနဲ့ဝင်းနေတရားပေါ့နော်အဲ့တော့ဒီကြားမှာတချင်းပွဲလေးပေါ့ဆိုရဲနောက်ပြီးတော့အဲ့လိုမျိုးတချို့အခန်းစားတစ်ခန်းစားရိုက်ဖို့လေးလာခေါ်တယ်အဲ့လိုမျိုးလေးရိုက်ပေါ့အနုပညာရှင်ဖြစ်တဲ့တော့ကိုကတော့ဒီလောက်ပဲလုပ်ချင်တာလေအဲခု online လုပ်လဲကိုကတော့ခုလည်းမလုပ်တော့ပါဘူးစိတ်ကူးပါလို့ထားတော့ခုကြမှာတူတူပဲကိုလုပ်ပဲကိုလုပ်မှန်တယ်မြောက်အနုပညာကအနုပညာအလုပ်ပဲလုပ်ချင်ဟိုစိတ်ထဲမှာစိတ်မကောင်းပေါ့နော်ကိုအနုပညာအမှခုလိုဒီလိုမျိုးပွဲလေးတွေဘာပြောဟိုဆိုရရပါတော့အဲ့လိုမျိုးလေးဆိုတော့နက်ခံတာတည်းပေါ့အဓိကလေးပတ်ဆိုင်ရမယ်ကိုအမှုပညာပဲလှုပ်ရှင်တာတည်းကဥပမာဆိုကိုကားရလာပြန်ရောအော်အဲ့ဒါလူကြီးရပြောလေးဟိုရိုက်ရအောင်မသေချာလို့သေချာဟိုမရိုက်ရခါကြမှာလှုပ်ရှင်ပါလေဆိုလို့လို့မရအောင်လှုပ်ခွင့်မရှိလို့ပြောပါတော့အင်းကားလေးပြန်လာအော်ငါအဲ့တော့ဘယ်နှမဘယ်လိုလုပ်မှာအဲ့ဒါကိုစကားပြန်ကြားပြီးအော်ပေါ့နော်ဒါပေမဲ့အဲ့တော့လည်းကိုလည်းအကောင်းဆုံးပေါ့ဒါလူကိုလည်းတင်းနဲ့လှုပ်ရအချိန်လည်းလှုပ်ရအချိန်ဆိုလဲအားမရအခုချိန်မှာကိုလှုပ်တက်လာတော့ကိုကိုဆရာကြီးပေါ့ဆရာကြီးတော့ပေါ့နော်တွေးတက်လာပေါ့နော်ဒီနေရာမှာဘာလေးလောက်မှာအဲ့ဒါအဲ့ဒါဥပညာသမားနော်ဥပညာပဲလှုပ်ရှင်တာ